လူလကချစ်တဲ့ကျွန်တော်စကားကြွယ်အများလဲဩချလောက်ဖွေပေါ်ရာဇဝဲမှာစာတင်နေလာတော့ပါလေကျွန်တော်တော့နိုင်တယ်နိုင်တယ်ခိုင်းနိုင်ရဲ့လူတွေအတော်ကြီးချင်းစကားအရာအကြွားမှာလာတော့တာထိတ်ပင်တော့နိုင်တယ်နိုင်တယ်ခိုင်းနိုင်ရဲ့လူတွေအတော်ကြီးချင်းရာရာအကြွားမှာလာတော့စံထိတ်တဲ့ပေါင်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 But then they may buy it. Got ya, my lingo, no, la, no, you are the boy.ဘေးပါဘာပြေ။အော်ရပါတယ်ဒီလောက်ကလေးကဘာမှမဖြစ်ဘူး။အေးခုလို့ပါမယ်နော်။ရပါတယ်ယောက်ျားရဲ့သူ့အိမ်မှာနေတယ်ဆိုတော့သူ့ဆန်စားတော့ရေးရမယ်လေ။ဒီလောက်ကတော့လုံနိုင်ပါ့။ကိုနှစ်ဆောက်ပို့လို့မယ်။ကိုနှစ်ဆောက်ပို့တာကဲပဲ။ရပါတယ်ဆရာ။ကဲပေးပါ။ကဲပေးပလေမူရလေးကိုကြည့်ပြီးတော့တနာလိုက်တာရှင်။အော်မိမလည်းကွာ။ငရဲပြရလူကနတ်ပြရလူကိုကြည့်ပြီးအေးမပဲဆိုတနာလိုဖြစ်နေပြီ။ဘူးသူမကျရည်စရာဖြစ်မယ်။ဒါတော့ဒါပေါ့ကိုရဲ။ဒါမဲ့မိမသားဘွားဆိုတာညီကုံမောင်ဘွားတစ်ချိတ်ပင်ရှိတော့ညာ။လင်းယောက်ျားသားမရှိမတင့်တယ်ဘူးရှင်။ဟုတ်ပြီပါလေကွာ။အလံမရှိတဲ့ယထာတကုံမရှိတဲ့ဖရားလင်းမရှိတဲ့မယားမတင့်တယ်ဘူးပြ။အဲ့ဒါကြောင့်ပြောတာပေါ့။ယောက်ျားဖောင်စီမိမမင်းနေတဲ့အခုလိုမျိုးမွေးဖွားကနေအချိန်မှာကိုယ့်ရဲ့ယောက်ျားကိုတော့အနားမှာရှိစေချင်တာပဲလေမွေးဖွားပြီးတဲ့အခါကျရင်ဟောကလေးရတီတတာနဲ့စကားတွေပြောလာမယ်အချိန်ကြလို့ရှင်တားဖိဖိဗမာလဲလို့မင်းဟင်းမွေလေးဘယ်လိုပြောမလဲမသိဘူးနော်ကဲပါမိမရဲ့သူများအဖို့ကိုယ့်ဘူးလုံးလုံးစမ်းပါနဲ့ဟာရေးကြည့်တာလေကိုရရဲ့ရင်သွေးလေးလူလောကတွေကိုတန်းရမှာနဲ့ရောက်တော့ပဲရေးကြည့်တော့မဟုတ်လားဟုတ်အခုတခုလောက်ပြောအောင်မယ်ဟိုညီမတို့လေရင်သွေးလေးမွေးပြီလို့ရှင်ရွာကိုပြန်နေကြအောင်ကိုရနော်မိမရေရွာဘာလို့ပြန်มาလဲဒီမှာနေရတယ်အဆင်ပြေတယ်မဟုတ်ပြီးတော့မိမရေမိဘတွေကကိုနဲ့သဘောမတူဘူးအမွေဖက်ဆက်နွှတ်ထားတာပေါ့ဗျာဒါတော့ဒါပေါ့ကိုရတောင်းဆုပ်ပလုံးဆုပ်ဆိုတာပြိုးထုံးဆန်တာရှိတာတားဆုပ်သမီးဆုပ်တော့ဗမီးဘာမှပြစ်မထားပါဘူးဟိုတကယ်လို့အမေတို့ကလက်မခံဘူးဆိုလို့ရှင်လဲကိုကကိုအိမ်ငင်းငါပြုတ်နေကြမယ်လीနော်ကဲပြောမရရင်ဟောဒီကချောနှံ့တာသဘောပါဗျာတော်စေဘာမှမတွေးပဲနဲ့ကိုရဲ့ရင်သွေးလေးကိုဒီကောင်းမှချောင်းမှနဲ့မွေးပွင့်ရင်ပဲကျေးဇူးတင်လာပါပြီကွ။အဲ့လိုနဲ့နောက်ဆုံးတနေ့မှာတော့မခင်တွေကကလေးမွေးတယ်။တိုက်တိုက်ဆိုင်ဆိုင်ပဲအဲ့ဒီနေ့မှာဒေါ်သူဇာရဲ့သမီးမူရာကလည်းကလေးလေးမွေးတယ်။အဖေတို့တွေကန်ဆိုးကျင်တော့Thank you.
我打你了呀！我打你了呀！这都搞的不知道嘛呀！不怕你，不怕你，没给力，没给力！我不要我打你了呀！这都搞了我白眼了嘛！这都是我搞了我白眼了嘛！真的的呀！哈哈哈哈哈！你没力啊，怎么办？呀，看你，自己多大的？这都搞的呀！好的，罗家，你没嘛，可理路钱的呀！我家自己谁搞嘛不？我让谁搞骗你啊？ 走走，快走！哎呦，你爸骗了！张文啊，给你买。好啦，把你买了。 没克里姆，但没克里亚，但不巴拉乌呀，对吧？张明茂，我今天不录现场嘛，那么第一个跑偏。哎，可是啊，你没嘛对啦？没对的跑偏，我突然某某的爱表呢。哦，对，阿叔哩，你问下阿姑你都苦当啥事对啦？哦，你克里亚对哩，我阿个比巴拉。妈妈也巴拉不哩。 我都没呀，要家里买嘞，我都来把你买的时候都没得用对啦。哎呦，你克里阿弟哩，我都买嘛嘞，是不咯？我领表来嘛不？都克里我那样买啥来？你那领表啊，龙龙龙老不上面来嘛吧嘿？你那多好便宜不？还没得苦了些嘞喏。这克里呢，不得比咯，我不是这该我们身上嘞，我那来不着嘛么事多呢？哎，你克里我来，我米皮么得嘛不咯？ 这那咱还帮不了钱哦，这回没事钱了，只能光溜达。哎，大叔，可怜钱了呀！来了，来了，搞的。大叔，这侬啊，平台没有答应我不？好的，大。没呀，门的里啊，这天马里都都在你，这天马里都难不呀？大伟。 好了，老皮啊，大爷，大伙皮阿领了，皮都还怕酒席嘛嘞。这个罗地江呢，大伙皮没表情嘛哦。那皮一段呢，大里古路不还没有叫你阿到，没记下了，皮不会表达吧？这个罗地江呢呀，地段呢没肯推到。 没地段下吧乌龟，陪我困了吧？困了吧嘞皮？阿皮你阿妈，今朝睡呢，第六晚上偏没嘛呗？爬一皮吧皮啊？今朝路没线你阿妈，今朝阿得线阿拉听。今朝吃开面头嘞，阿皮你阿没事嘛？阿得线阿拉，今朝在补皮咯，但木勒线嘞，只勒进那爬嘞。哦，他那皮，阿弟今朝阿爬出来都呢，今朝阿没线出来都哦，老卡伊嘛，阿得线嘞，死得啦。哎，没没没，那木样嘞。 คลีดีลีมวยเอซูบีวันนี้จีกวีบีโร่มาจากเกมมาไปดูไม่ดอดูซากะกูเอาไม่สูเรื่องเนี่ยแล้วแทบไปเลยจ้าเลยเฮ้ยพี่รู้เลยที่ลาโรยาลิวพี่น่ารอน้าวไปเสพจ้าเลยสุราพี่รู้เลยไม่ติดจะรบกวนแต่พี่นั่นไม่รู้พี่ไปน่ารอมหัวบ้าอ่ะไม่มีสิ่งอะไรน่าไว้มาจะน้องไม่ยินพี่ได้ตัว老家爷嘛，但是天下心里的所以呢，今朝这看老皮皮，面部追不进来皮。对了，大嘴巴吐嘛来大爷，南木爷嘞，都克雷木的，阿对雷木的，说到地下来哩。地上的阿龙地的，都是啥个哦？都啥的也没落进那路边他的陆地阿哥，阿哥全家嘛都米巴路，都阿地嘛皮巴没啦。 比如，这不就是人骗你的南木爷，没打住嘞。打断呢，那我下面骗谁进乌龟？刚才叫我们拉路，就拿地铺啊，要你别买，就拿叫我们把土嘛，谁都看嘛，骗谁也买乌皮。他没用的要老家姨妈心里还骗得多，他都没不用的得吧？都罗也钱拿木罗嘞，他没罗拿，都罗也没有嘞，他们没毛。哎，老皮。
ဒါအမေရဲ့မျက်နှာလေးကိုတစ်ခါလောက်မြင်မှုရယ်သာကျင်တတ်ပါပြီဟုတ်သူတို့ရဲ့လိပ်စာလေးကိုအဖေသိသေးရဲ့ဆိုလို့ရှိရင်တောင်းပေးပါလားရယ်ဟေးလေငါသားတလောက်တောင်ဇာနာတွေပြင်းပြနေတယ်ဆိုရင်ဖေလိပ်စာပြလိုက်ပါမယ်ငါသားအဖေထက်တောင်ပို့ပြီးတော့စင်ကြုံတရားရှိပါသေးတယ်တောင်းအဖေဘာမှထွေထူးထူးမှားစရာမရှိပါဘူးကျေးဇူးတင်ပါတယ်အဖေရယ်ကျွန်တော်ဘေဘွားပဲရောက်ရောက်ကျွန်တော်အဖေနဲ့အမေကဥုံသွင်းနဲ့ဒေါခင်ထွေးပါပဲဖေးတယ်နော်စကားလည်းပြောလုံးဝကြီးရဲ့မသူနဲ့နေပါနဲ့ဒါအရာမအလင်းကတော့လာတော့ရွာတာပေါ့